Selo pasha kami no ata anlay chang da ti bu yo do no la na lo pa pa da khaw saka sara e khai ba ang lo pa nai thai no bu wi sha wi a ma no lan ko glong pa yo pa bu je sa a lao hua yo na ka da ga pan le chi la te lan ko di khui na ne ye sa a ဘဖလွန်ရှာဘစတီလန်ဒလန်ဖာရှမိုက်ဒိုလာအိဘန်နတိရှာဘူအမိန်နမွဲဆိုင်ဂခရှာဘူနလာလေကချာအိုပမွေလကအမေတဒါစတိနမိန်လေတာဒါစဦးနမိန်လေပမွေခိလာဖူအဝင်ကလာလောအဝေရဒါစတိလေတာဒါစဦးနမိန်လေအဝေဒါဦးရမွဲအဆိုင်ခွာကလာလောအဆိုင်ခွာနစီအိုင်ဖူဒမူယောနမတာမာအိဝေကိုမင်းယူထွေယူခွာအိဝေဟီဟီပါပါဝကနေနတာပမွေနစိအဆိုင်ခွာနောကနေ့အိမယမီတာဖတ်ချစားဖို့ရေကထန်ရှာလနာတော့ဖုဒါခနာအိုင်အဖုဒါမနာဒီအကြောင်းမူလအဖုဒါမနာဒါထန်နိုင်စတီဖို့အဝေအမီတာနီးထုံတော့ခီလန်ခွဲအဖုဒါမနာလားအနဒါဖုဒါမနာဒါထန်နိုင်စတီနော်အနဘုဖုဒါခနာလီလဖုဒါမအနရောအဆဝိဒါဒီမူကိုယနေ့မီတာဖတ်ချထားရဖို့လက်ထန်ရှာရတယ်ရလျှံဆောင်ဝေဘုနတို့ခါဖုဒါမနာယူဆုတ်ထန်အဝေကောင်းရှုပ်ဖန်ဝိဒါစစ်စတိုင်းဖုဒါခွာဝေးရစ်စောပါနမိတာခီယာဘူးနမိတာဘလောက်ရနော်ရှာနေတာကတည်းကဖုဒါခွာရအဖုဒါမစစ်စဘူးရတို့ခါအဝေအတမအိဒူးမကောစိုက်ချံဝိဒါရန်ယူလာအဖုဒါမနာနော်အဝေအခင်ရိုက်ချံကနေတော့ဒါဖုဒါခွာရကိုယ်တုံစိုးလေလာအဖုဒါမအောင်ဒီမှာဘူယောရအောင်လည်းနနိုင်ချိတ်နနိလဘလနရီဆဆောင်မေတန်တော်ယူချွေယူခွာအိခိခိပပအောင်ဝေတုံစိုးဤဝေလိုက်ဘူယောတုန်နာချောဖွဲမူခါလေဆိုင်တို့လာတိယိုင်ပန်တိရှာကုနောမွေတာထရရလနဲရှာဘူယောလောက်ဖြစ်နေပါဆလပရှာကမိန်တော်အတအန်လိုက်ထန်တတ်တိဘူယောတုန်နလနလပပဒါခေါစကစရိုက်ခိဘာအောင်လပနိုင်ထိတ်တော်မွေဝေရှာဝေအာမနောယူအဖြစ်လန်ချပါပစတမယောမွေလဆောင်မေမဆဘနာဘူပကစီအစစ်တံပရရာချောနန်ထန်ထိုင်လပါခိုင်လတိပါနဆိုင်ပအဆန်ဆာအလောဝိဘလပမွန်အန်ဘာချောနော်နန်ထန်တိုင်းလပါအန်စအောင်စလောက်ပါလပါနဆိုင်လပမိတ်တမိတ်တာပါပစတမနအထောနန်ထန်ထိုင်းလပါပါတိခေါခေါလပါနဆိုင်ပတလန်ဆတလန်ဆအထောမွေပတမွေတဲ့ကြောင့်နန်ထန်နိုင်ဆိုင်ကဲတော့ဖတ်ချစ်တော့ဖလုံးမတရမကနူရပပလောင်းရှာဘူစတီလန်ဒလန်နော့မွေတာထရရလနဲ့ဂျာနမွဲ့နန်စင်ခီဘလာပကဒါခေါန်ထိုင်လို့တလာပပလောင်းရှာဘူလဖတ်စတီလန်ဒလန်လခိုင်ဗီဒီယိုလဖာနဲစကောစတာမမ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